ကျွညဘာဆရာတော်ဥပညာတိဟကိုရန်ဦးစီပြီးတိတိမင်္ဂလာရာပြည့်မော်ကွန်းစီတော်မြတ်ကြီးရဲ့နှစ်တရာပြည့်ထိမ့်မတ်ထီတော်တင်လူမင်္ဂလာခန်းသားကိုဖေဖော်ဝါရီလ26ရက်နေ့နနက်9နာရီကျင်းပပြုလုပ်ခဲ့ရမှာဒီခန်းသားကိုကိုမင်းကိုနိုင်နဲ့88မျိုးသက်ចောင်းသားကောင်းကောင်းတွေတက်ရောက်ခဲ့ကြပါတယ်ထီတော်တင်လူမင်္ဂလာခန်းသားကိုမန္တလေးတိုင်းရမဲတင်းမြို့နယ်ဖျားကုန်းကြီးရွာရွှေသားကုန်းအုပ်စုမှာကျင်းပပြုလုပ်ခဲ့တာပါနိုင်ငံတော်တန်ခါမဟာနာယကအဖွဲ့ရဲ့ဖိအားပေးမှုတွေကြောင့်ဖေဖော်ဝါရီလ19ရက်နေ့ကမှတာရုပရိယတ်တိစတင်ကျောင်းတိုက်ကနေထွက်ခွာပေးခဲ့ရတဲ့ရွှေညဘာဆရာတော်ဟာရန်ကုန်တိုင်းပေါ်ဝီမြို့နယ်ကချမ်းတချမ်းရဲ့တပ်ပြင်အောက်မှာတရင်သုံးနေတာဖြစ်ပြီးအခုသူ့ရဲ့မွေးရဇာတိကိုကြောက်ရောက်ပြီးတိရိမင်္ဂလာမော်ကွန်းစီရောမြတ်ကြီးကိုထီတော်တင်ခန္ဓာပြုလုပ်ခဲ့တာဖြစ်ပါတယ်ခန္ဓာမှာကိုမင်းကိုနိုင်ဦးဆောင်တဲ့ရှစ်ဆချင်းမျိုးသက်ចောင်းသားတွေနဲ့ဂီတမူကိုဝင်းမော်ဦးဆောင်တဲ့ရုပ်ရှင်နေဂီတအနုပညာရှင်တွေဟာရွှေညဘာဆရာတော်နဲ့အတူထီတော်တင်ပွဲမှာဓမ္မတော်ဝင်ကိုထမ်းဆောင်ပုဒ်တူပြုခဲ့ကြပါတယ်။ရွှေညဘာဆရာတော်ဟာတိရိမင်္ဂလာရာပြည့်မော်ကွန်းစီရော်မြတ်ကြီးရဲ့ထီတော်တင်ပွဲပြီးတိတ်မကြခင်ရက်ပိုင်းမှာပဲဥရောပနိုင်ငံတွေကိုခရီးထွက်ဖို့ရှိတယ်လို့သိရပါတယ်ခင်ဗျာ။အာမင်အာမင်ဇီဗျာမေအာ